တွဲဖို့စပြီးတွဲကြာနှစ်နှစ်ကျော်လောက်ရှိပါပြီခင်ဗျာဟုတ်သူကတော့ကျွန်တော်ရဲ့ဘဝတူအဲစုတူကောင်းပဲလေးမို့လို့ရေးလိုက်တာပါကျွန်တော်ရဲ့မိသားစုကိုလည်းကျွန်တော်ရဲ့တာသမီတွေပေါ်လည်းနှွေးထွေးကျင်တာမေတ္တာပေးနိုင်တဲ့သူလေးမို့လို့ရေးလိုက်တာပါကျွန်တော်ဘဝအဲမကောင်းခဲ့တာပေါ့နော်အိမ်တော်ကြီးကမကောင်းခဲ့တာဒါနဲ့ကျွန်တော်ဆန္ဒပြောချင်ပါတယ်အဲ့မှာလည်းကန်စီယာတချင်းလေးပေါ်လာတယ်။အဲ့တချင်းရှိတာလည်း၃နှစ်လောက်ရှိတယ်ပေါ့နော်။ထွက်ပေါ်လာတော့ဒီကနေ့တည်းမှာပဲရှိတယ်။အချို့ပြေးသားကြတော့အဲဒီဟာနဲ့ဒီဟာနဲ့ဟိုကတ်နေတော့နည်းနည်းမတိလို့ဝေဖန်တာလေးရှိမှဒါပေမဲ့သူတို့မမားပါဘူးဗျ။ကျွန်တော်တို့ကကန်စားတာအဲ့လိုဖြစ်တယ်။ပြေးသားတွေအားလုံးကျေးဇူးတင်ပါတယ်။ဝေဖန်ပြီလို့လည်းကျေးဇူးတင်ပါတယ်။နောက်တော့တိပါကြပါမှာပါ။ဟုတ်ကဲ့အိမ်ပါရေးမှုလို့ဗျာ။ကျွန်တော်တို့နောက်ဝက်ဆယ်လေးပါဗျာ။ဧဒါရမှာပိမှန်ကြီးဓမ္မယုံပိမှန်ကြီးတကူရေးသက်ချပုံမှာစပြီးတော့တွေ့တာပါစတွေ့ရင်လည်းကျွန်တော်တို့ဖိုက်တာအဖွဲရဲ့ဟိုကျွေးမွေးတာတာဝန်ယူသူ့ကိုပြီးခဲ့တယ်လေပြီးရဲ့ကျင်မှာ तू ကမန္တာကလေးအဲတဖွဲလုံးနဲ့ तू ကတဲ့တယ်ကျွန်တော်နဲ့မတဲ့ဘူးကျွန်တော်တောက်တယ်မတဲ့အဲမတဲ့တဲ့တွေ့ချင်းလာပြီးတော့ဖူးစာပါတာရဲ့နောက်ပြီးတော့ပထန်းဆက်ပါတာရဲ့ကျွန်တော်တို့တိုက်ဆက်ပါတာရဲ့ပေါ့အဲ့ဒါကမမြင်ရတဲ့တာရောစီနေကြောင်ဖြစ်သွားတာတက်ကောင်ရဲ့ချင်းနေမှာညာဘောနော်အဲ့လိုမျိုးသူများတွေကစရတယ်ဆိုအခန်းထဲမှာခန်းပိတ်ပြီးတော့အဲ့လိုဆိုအာချစ်ချစ်တယ်ဘောနော်စိတ်ပြီးတော့ဟောလို့ဖြစ်နောက်တော့မှစိတ်ကြီးသိတာအဲ့ဒါကြီးလေးဟုတ်ကဲ့သူကလည်းအဲ့လိုပြုံးတာလေးတစ်ခုပဲသူသိတယ်ကျန်တာသူတိုင်းလူမြင်အားလုံးလူမြင်သူကအများနဲ့ပြုံးတတ်တယ်ကြီးတတ်တယ်ကျွန်တော်ဒီရောက်တာမကြသေးဘူးပါးစပ်နည်းနည်းပြေးပါကုတင်ကိုလေးကုတင်ပါပါဟုတ်ကဲ့ပါဒီကကျွန်တော်ဒီလိုနာမည်ကြီးတဲ့လူရှင်တော်တယောက်အနေနဲ့အဲ့လိုမျိုးခြေတာတော့မဟုတ်ပါဘူး။ဟိုတာမန်သူမမြင်ဘူးတဲ့သူကြောင့်မို့လို့အဲ့ဒါလေးပေါ့တာယောစင်လေးတွေမြင်ပြီးတော့သူအရင်တနာတဲ့လား။အရေးစားကြောက်မယ်ထမ။ရေးစားကြောက်ပါ။သူကရုပ်ကပ်ပြီးတယ်ကျွန်တော်တော့ဟာဆွန့်ကြည့်ဒီပါတော့ခုတော့အဲ့ဆင်းနေရတော့ရတော့ဒါပေါ်တော့ပေါ့ပေါ့ပြီးတော့ဒီလိုဘောကလေးကျွန်တော်ရောက်လာအလွယ်တကူရတယ်လို့တော့မဟုတ်ပါဘူးဗျအများကြီးအခက်ခဲတွေအတိုက်ခိုက်တွေတော်တော်ကြီးကိုဆွဆောဝါတွေနောက်ဆုံးအတက်နဲ့ရင်းပြီးတော့ပြစ်ခဲ့ရတဲ့ရုန်းကန်ခဲ့ရတဲ့အခက်ခဲတွေကြော်ပြီးမှဒီဘောကဒီလိုအခြေမျိုးကိုဖန်တီးခဲ့ရတာပါတယောက်သားအားလေးကောင်းပါလေလေးလာကြီးတော့ဗျာကျွန်တော်ဒီတက်ပုံလေးစရိုက်တန်း16ရက်နေ့ကစရိုက်တော့ခင်ဗျအဲအဲ့ဒီမှာပဲမိတ်ကပ်ပြင်တဲ့အချိန်မှာထူးထူးခြားခြားလေးဝမ်းသာစရာလေးတွေစပြီးတွေ့ရတာပါဒါပေမဲ့ပါလဲတော့မပြောတော့ပါဘူးပြုတ်ပဲထားလိုက်ဟုတ်ပါဘူးအဲ့လိုမနေ့နေ့ဆင်းနေတယ်အဲ့တမတွေ့ဘူးလားအဲ့တမဒါဘူးတော့ဒါကိုဒါသိတာကိုအောင်တော့ဒါကိုအောင်မော်ဒါကိုမြောက်ရှောင်းတော့ကျွန်တော်အဲ့လိုသိရပါဘူးတနေ့တရားနေ့တော့အဆင်ပြေတဲ့အကုန်လုံးနဲ့ဒါဒီနဲ့ဆက်လို့ပြန်ဖန်တွေ့တာလားကြည့်လို့မရသူကလည်းကြည့်လို့ပြန်မှကြည့်လို့မရဘူးသူကလည်းသူကြည့်လို့မရဘူးဒီနောက်ပိုင်းမှာလည်းကျွန်တော်ကဟာသလူရှင်တော်ဖြစ်တဲ့အတွက်ဟာသတွေကိုအရင်တိုင်းပဲပျော်ရှင်သွားတဲ့ပြည်သက်ကိုကြိုးစားပြီးတော့ဆက်လက်ပြီးတော့ကြီးစုစက်သွားပြီးတော့ဒီတက်မကထပ်ကြိုးစားပါဦးမယ်လို့ပြည်သက်ကိုပြောချင်ပါတယ်အဲ့ခါကျလည်းအားပေးပါဦးလို့ပြည်သက်ရင်းနဲ့အစီလေးကိုမပြောက်ပါနေနဲ့လို့အရင်ကြီးစုတူပါတယ်လို့ကောင်းချီးပေးရဲ့ပရိသတ်တွေအကုန်လုံးကဆူတောင်းပေးရသူတွေရောဝေဖန်ပေးရသူတွေရောအကုန်လုံးကျေးဇူးအရင်တင်ပါတယ်လို့ကျေးဇူးတင်ပါဦး